Hello အားလုံးပဲမင်္ဂလာပါကိုဝင်းတော့ Door Brand မဟုတ်ဘူးเนาะသူများဝင်းတော့ Door Brand လို့လိုက်ပြောကြတယ် SIS ဘာမှဒီနေ့မှာတော့ကျွန်တော် item 3ခုဝယ်လာတယ် SIS ဘာမှကျွန်တော်တစ်ခုပြောချင်တာကเนาะအင်ဂျီတွေထွက်လို့ရတယ်เนาะထွက်လို့ရတယ်ရန်ကုန်မှာလေးပဲစိုင်ဖွင့်ထားတာမဟုတ်ဘူးနယ်ဘက်ကစိုင်နေကော install ရှားပြီဆိုတဲ့အချိန်ကြာမှာပစ္စည်းတွေဝင်ရောက်ပြီဆိုတဲ့အချိန်ကြာမှာသူတို့အင်ဂျီအသက်ထွက်တဲ့အချိန်ကျ official announce လုပ်စီခြင်းတယ်အခုက online မှာ official announce တင်ညာလိုက်တယ်ဒါပေမဲ့တော့ဝက်လာရင်အင်ဂျီကမရောက်သေးဘူးအထူးသဖြင့်ကျွန်တော်က Manly ရဆိုတော့ Manly မှာဆိုရင်အင်ဂျီ announce လုပ်လိုက်တာနဲ့တော့ဝက်တဲ့ချိန်ကျရင် Manly ဆိုင်မှာမရောက်သေးဘူးပေါ့နော်အဲ့တစ်ချက်ကတော်တော်လေးကိုစိုးပါတယ်နောက်ထပ်အဲ့ဒီထက်စိုးတာတစ်ခုကနော်ဆိုတော့announce လုပ်ပြီးသွားတဲ့တပြိုင်နဲ့ online ကနေယူရဲသူတွေရှိတယ်။ဘုံကနေတိုက်ရိုက်မှာရဲသူတွေရှိတယ်။ပြောမယ်ဆိုရင်တော့ reseller သမားတွေပေါ့ reseller သမားတွေဆိုရင်အင်ဂျင်အများကြီးဝယ်တယ်။ပြီးရင် online မှာ blue တွေပြန်နေရပဲ။ဆိုင်ခွဲတွေပါပစ္စည်းကမရောက်သေး။ online ပေါ်မှာ blue တွေပြန်နေပေါ့နော်။အင်ဂျင်တွေကိုဈေးတင်ပြီးတော့သူတို့ရောင်းနေကြ။အဲ့လိုတစ်ချက်တော့အဆင်မပြေဘူးပေါ့နော်။နောက်တစ်ခုကအင်ဂျင်အသက်ထုတ်ပြီးရတယ်လေ။တရက်2ရက်လောက်နဲ့ကုန်ပြီ out of stock ဖြစ်တယ်ဆိုတာလေဒါ SIS ဘာမှပဲ။အခုဒီနေ့လေကျွန်တော်ကတော့အဲ09မြရောက်မလားဆိုပြီးတော့စိတ်နဲ့ကျွန်တော် Manly ဆိုင်ကိုသွားတယ်။သွားတော့မရှိတော့တဲ့ဆုံရှိတာတွေပဲကျွန်တော်ဝယ်လာခဲ့ရပေါ့နော်။ဒါတော့ထွက်ထားပြီးသား item တွေတည်းရပဲတော့ဘယ်အင်ဂျီလေးပါမလဲဆိုတော့ကျွန်တော်ချက်ပြပေးပါမယ်ဒါတော့ကျွန်တော်ဖောက်ကြည့်ထားပြီးသားပေါ့နော်ဒီအင်ဂျီလေးတော့ကျွန်တော်အရန်ကြိုက်တယ်မှန်တမ်းပြောရရင်လေအင်ဂျီတစ်ထည်ကတန်တယ်မတန်ဘူးဆိုတာကဘယ်လိုပြောမလဲကျွန်တော်ကတော့အလောက်ထိမရှင်းပြတာဘူးဗျာကိုချက်ရင်တော့တန်တာပေါ့ဟုတ်တယ်မလားဒီအင်ဂျီဆိုရင်4000နဲ့8000ပေါ့နော်ဒါတော့ပုံမှန်တို့ရဲ့ official store တွေကနေရောင်းစေး4000 8000ဖြစ်တယ်အပြင်မှာတော့9000ဖြစ်ချင်လည်းဖြစ်မယ်9000ခွဲပေါက်ရင်လည်းပေါက်မယ်ပေါ့နော်ဒီကအသားချီသားနော်ပုံထဲမှာတော့တေချာမမြင်အောင်ဆိုရင်အသားချီသားလုံးဝထူလေးလုံးဝကတ်တင်ကြတယ်ပြီးရင်လဲကားကျတော့လဲပိတ်တယ်လို့ပြောလို့ရတယ်ဗျအောက်ကလဲတိုင်းမဟိုက်ဘူးပေါ့နော်တော့ဒီကြီးလေးရမ်းကြိုက်ပါတယ် essence ဘာမှဆိုထွက်သမျှထွက်တိုင်းအကုန်လုံးကိုလည်းမဝယ်ဘူးထွက်တမျှလည်းအကုန်လုံးကြိုက်လားဆိုရင်လည်းအကုန်လုံးကျွန်တော်မကြိုက်ဘူးဆိုတော့ကြိုက်တဲ့အင်ဂျင်မှာပဲကြိုက်တယ်ကိုဒီဇိုင်းလေးနဲ့သူ့ရဲ့စာသားပါတာလေးကဘယ်နားလေးမှာပါတာလဲဘယ်လိုရောင်လေးလဲဘယ်လိုပုံစံလောက်ထားရလဲဘာရွယ်ချင်းနဲ့လောက်ထားလဲဆိုတဲ့ပုံမူတည်ပြီးတော့ကျွန်တော် SIS ဘာမှကြိုက်တာဖြစ်ပါတယ်ထွက်လာတဲ့ item မှန်တမျှကျွန်တော်မကြိုက်ပါဘူးပေါ့နော်ဝယ်ချင်မှလည်းဝယ်တယ်ဝယ်ချင်လည်းဝယ်တယ်မဝယ်ချင်လည်းမဝယ်ဘူးပေါ့နော်ပတ်စံရှိမှလည်းဝယ်နိုင်တာဟုတ်ဆိုတော့အဲ့ဒါကိုကျွန်တော်ဖောက်ပြပါမယ်